ကံညာဦးရှိပလင်ကန်သာယာစင်စခန်းတို့အခုပိတ်ရတွေပေါင်းအပန်းဖြေလာရောက်သူတရားခန်းနဲ့နိုင်ငံခြားသားခရီးသွားဝင်ရောက်မှုတွေရှိလာတယ်လို့ပလင်ကန်သာယာစင်စခန်းမှာသိရပါတယ်သတင်းချုပ်သဆောင်နိုင်ပိတ်ရတွေကလေးကပကံကိုလာရောက်တဲ့ဖရာဖူတွေကပလင်ကန်သာယာစင်စခန်းကိုလာရောက်ရင်ခရီးသွားလာရောက်မှုများခဲ့တယ်လို့ဆိုပါတယ်ပလင်ကန်သာယာစင်စခန်းတို့ပြည်တွင်းပြည်ပခရီးသွားဝင်ရောက်မှုအခြေအနေနဲ့ပတ်သက်လို့ပလင်ကန်သာယာစင်စခန်းမှာတာဝန်ရှိသူတအူးကအခုလိုပြောပြထားပါတယ်။ဒီကံတော်တဲ့ဆိုင်တော့လည်းနည်းနည်းတော့တော့ရှိလာပါတယ်။ဒါပေမဲ့တော့ဟိုအရင်သတင်းချုပ်ကာလလောက်တော့မများပါနဲ့အရင်ဓာတ်ရဲကာလတဲ့ဆိုင်တော့ဘလေတဲ့ဓာတ်လည်းပတ်သက်ပြီးရတော့တရရကူတော့ဟွာတော့ပေါ့နော်။အဲငယ်ပိတ်ရတွေဆိုရင်တော့တရားဝင်ကြတော့လာပါလေ။ဒီကတော့သတင်းချုပ်တော့3ရက်ကိုပြီးတော့900လောက်လာခဲ့တာပေါ့နော်။အခုကာလမှာတော့အဲတရားဝင်ကြတော့လာပါလေ။ပိတ်ရက်တွေမှာစင်စခန်းကိုလာရောက်လဲပတ်သူတရားခန်းနဲ့ခြားရက်တွေမှာ20နဲ့30ကြားရှိတယ်လို့ဆိုပါတယ်။ပလင်းကန်သာယာစင်စခန်းကိုပကံမီးပုံးပြန်တွေကိုမောင်းတဲ့အင်္ဂလန်ဆွစ်ဇာလန်အပါအဝင်အနောက်နိုင်ငံသားတွေလည်းပိတ်ရတွေမှာလာရောက်အပန်းဖြေအနားယူတယ်လို့ပြောပါတယ်။ပလင်းကန်သာယာစင်စခန်းဝင်ကြေးပြောင်းလဲမှုမရှိဘဲပြည်တွင်းခရီးသွားတွေအတွက်တထောင်ချက်နိုင်ငံခြားသားတထောင်နဲ့စင်စင်းငှားရင်ပြည်တွင်းချက်9000ပြည်ပချက်တထောင်သတ်မှတ်ထားတယ်လို့သိရပါတယ်ရှင်။